တတအောင်နေပါဘဝမှာနေရထိုင်ရတတောင့်တတဖြစ်ခြင်းရင်ကိုယ်စိတ်ကိုဒီလိုလေးလေ့ကျင့်နေထိုင်ကြည့်လိုက်ပါ1ဘာကိုမှပုံသိပ်တွေ့မှတ်ထားပါနဲ့2ဘယ်အရာကိုမှဆွဆလန်လန်စုခိုင်မထားပါနဲ့3ဘသူကိုမှအာကိုတကြီးမိကိုမနေပါနဲ့4တယောက်ယောက်အပေါ်မှာမျောလင့်နေရတာမျိုးကိုမဖြစ်ပါစေနဲ့5ကိုကိုကိုအပြုတ်တက်တဲ့အလေးချင်းကိုမွေးမြူပါ6ကိုကိုကိုလက်ခံနိုင်စွမ်းရှိသူဖြစ်အောင်ကြိုးစားပါ9ကိုကိုကိုပြုတ်ပြင်နိုင်စွမ်းရှိသူဖြစ်အောင်လေ့ကျင့်ပါ10ကိုကိုကိုအပြစ်တင်နေတာမျိုးကိုရှောင်ကြဉ်ပါ9စိတ်တိုင်းမကျဖြစ်လာတဲ့အခါဥပေက္ခပြုနိုင်အောင်ကြိုးစားပါ10ကံကံရဲ့သဘောတရားနဲ့ကြောင်းကျိုးဆက်ဆက်မှုသဘောတရားကိုစင်ချင်းကြည့်ဖို့မမေ့ပါစေနဲ့11အရေးကြီးဆုံးကတတိတရားဆိုတာသဘောပေါက်ပြီးဘာပဲကြုံကြုံတတိလက်လို့မဖြစ်အောင်ကြိုးစားပါကဲလက်တွေ့လိုက်နာကျင့်သုံးကြည့်လိုက်ပါသိကြပါတယ်နေရတာတတ်တာသွားမှာပါ